ကမုန်းပွင့်ကုမ္ပဏီကတာမွေယာယီဈေးကိုဖျက်ပြီးမတ်ဒက်စီဆိုင်ဘေးမှာနှစ်ထပ်ဈေးတည်ကြီးကိုအလကားတိဆောက်ပေးမယ်လို့ဆိုနေပါတယ်ကျွန်တော်ဒီကမုန်းပွင့်ကကျွန်တော်တို့တကယ်လို့ကိုယ်ပဲကိုသူတို့ပေးတဲ့နေရာကိုရလို့ရှိရင်ဒီအဆောက်အဦကိုသူတို့ကဆောက်ပေးမယ်လို့ပြောတယ်အလကားဆောက်ပေးမယ်လို့ပြောတယ်ဒါမှမဟုတ်ကမုန်းပွင့်ဆိုတဲ့ကုမ္ပဏီနဲ့ကျွန်တော်တို့တာမွေယာယီဈေးမှာရှိတဲ့ဈေးသူဈေးဆိုင်နေရာဘာမှပတ်သက်ဆက်စပ်မှုမရှိဘူးအဲ့တော့ပတ်သက်ဆက်စပ်မှုမရှိတဲ့ကြောင့်ဘာကြောင့်ကျွန်တော်တို့ကသူကအလကားဆောက်ပေးမှာလဲဘာအဓိပ္ပာယ်နဲ့အလကားဆောက်ပေးမှာလဲကျွန်တော်တို့အဲ့ဒါလေးကြီးလည်းသိချင်တယ်ပေါ့နော်ဆိုတော့လူတယောက်ကဒီတော့ဒီခေတ်မှာအဆောက်အဦတစ်ခုဆောက်တယ်ဆိုတာတိမ်ပေါင်းမြန်မာဆိုတာအကုန်ကြခံပြီးတော့ဆောက်မယ့်ကိစ္စတစ်ခုယူဘာကြောင့်သူဆောက်ပေးမှာလဲဆိုတာလေးကိုလည်းကျွန်တော်တို့ဈေးသူဈေးရီကလွတ်လပ်စွာသောတပွဲဆက်ထားနဲ့တိချင်တယ်ပေါ့တာမွေယာယီဈေးဟာ1993ခုနှစ်ခေတ်ကရောင်းချလာခဲ့တာဖြစ်ပြီးယခင်တာမွေဈေးဟောင်းကိုဖျက်သိမ်းပြီးတာမွေပလာဇာတည်ဆောက်နေတဲ့အချိန်မှာပြောင်းရွှေ့ခဲ့ရတဲ့ဈေးဖြစ်ပါတယ်တာမွေကသူ့မှာတာမွေဈေးဆိုတာရှိတယ်ကွယ်တာမွေဈေးကိုအစ်စ်ပြန်ဆောက်မယ်ဆိုပြီးသူတို့ဆောက်လိုက်တယ်ဆောက်လိုက်တဲ့အချိန်မှာအခုတာမွေပလာဇာကြီးဖြစ်သွားတာပေါ့နော်အဲ့ဒီတို့ကိုကြတော့ဒီတင်ချိုင်ကုန်းပေါ့နော်အခုတရုတ်တင်ချိုင်ကုန်းကိုပို့လိုက်တယ်အဲ1993ခုနှစ်မှာအခုတဖန်တာမွေယာယီဈေးကိုထပ်မံပြောင်းရွှေ့ဖို့အတွက်ရန်ကုန်မြို့တော်စီပင်သားရဲကော်မတီဈေးများဌာနဒုဌာနမှူးဗိုလ်ကြီးမောင်မောင်အေးကတာမွေဈေးသူဈေးသားတွေနဲ့တွေ့ဆုံစဉ်မှာပြောဆိုလိုက်တာဖြစ်ပါတယ်ဒုဌာနမှူးဦးမောင်ဝင်းနဲ့တွေ့ရလေတွေ့တဲ့အခါကျတော့သူကကျွန်တော်ဒီဈေးကိုကျွန်တော်တို့ဒီဌာနပိုင်မဟုတ်ဘူးလို့ပြောတယ်ဌာနပိုင်မဟုတ်ဘူးအဲ့အတွက်တော့ဒီနေရာနေပြီးတော့ကျွန်တော်တို့ကရွှေ့ပေးရမယ်အဲ့လိုပြောတယ်ပေါ့လေအဲ့နဲ့အစည်းအဝေးပြီးသွားတယ်အစည်းအဝေးပြီးသွားတဲ့အချိန်မှာကျွန်တော်ထမင်းတယ်ဗျအဲ့ဥမောင်ဝင်ထားမိတဲ့ခါကျတော့ဒီဈေးကဌာနပိုင်ဈေးမဟုတ်ဘူးလို့ပြောတယ်။ဒါဆိုဘရုနေရာမဟုတ်ဘူးလို့ပြောတယ်။ဒါဆိုဘရုပိုင်နေရာလဲလို့ကျွန်တော်မေးတယ်လေ။မေးတဲ့ခါကျတော့ဥမောင်မောင်ကြီးကဒါတန်တားရေးဦးစီးဌာနပိုင်မြေရွာဆိုပြီးပြောတယ်။အဲကျွန်တော်နောက်တစ်ခေါက်ထပ်မေးတယ်။ဒီနေရာကဘသူဌာနပါလဲလို့ထပ်မေးတော့တန်တားရေးဦးစီးဌာနပိုင်မြေရွာဆိုပဲထပ်ပြောပါတယ်။ဈေးသူဈေးသားတွေဘက်ကတော့ဈေးကိုထပ်မံမပြောင်းရွှေ့ကျင်တော့တဲ့အကြောင်းပြောဆိုနေပါတယ်။ဘာဖြစ်လို့ကျွန်တော်တို့ကကြောက်နေလဲဆိုလို့ဈေးပတ်ချလဲမှာအဲ့ဒီဈေးတွေကြီးပဲဖြစ်နေတယ်။ရှိနေတာကလက်ရှိရာပြည့်ဈေးရှိတယ်။အခွန်တို့ဈေးရှိတယ်။နောက်ပြီးတော့မိတ္တန်ညွန့်ဈေးရှိတယ်။နောက်တန်လန်းဈေးရှိတယ်။နောက်ဟုတ်ကဲ့ကျွန်တော်တို့ကထပ်သွားမယ်ဆိုရင်ဈေးတွေကြီးပဲအလုံးစုပြီးတော့ကျွန်တော်တို့ငှက်ဖို့ပဲရှိတော့ဈေးတွေဘက်ကပြောပြရတော့ဈေးပြောင်းရွှေ့သွားပြီဆိုတာနဲ့ဈေးတွေအများစုရဲ့ဘဝဟာပျက်စီးသွားနိုင်တယ်ဈေးတွေဆိုတာဝေဒူလာမှထမင်းစားရတာမဟုတ်လို့ဝေဒူမလာနိုင်တဲ့နေရာကိုပို့ထားတဲ့အတွက်ကြောင့်ဈေးတွေအများဆုံးဟာဘဝပျက်သွားနိုင်တယ်အခုအန်ဒီတို့ပြောနေရတာလေအန်ဒီတူတယောက်သေးအတွက်မဟုတ်ဈေးတွေအများစုရဲ့ဆန္ဒနဲ့ဈေးတွေအများစုအတွက်ပြောနေရတာဖြစ်ပါတာမွေယာယီဈေးနေရာမှာပဲဈေးတည်ဆောက်ပေးဖို့အတွက်ဖေဖော်ဝါရီလ18ရက်နေ့မှာရန်ကုန်မြို့တော်စီပင်သားရဲကော်မတီဈေးများဌာနနဲ့ဌာနမှူးထံကိုမေတ္တာရက်ခံစာပေးပို့ထားပေမယ့်တစုံတရာအကြောင်းပြန်ကြားတာမျိုးမရှိတဲ့အတွက်သက်ဆိုင်ရာအာဏာပိုင်တွေထံထပ်မံတင်ပြထားတဲ့အပြင်လွှတ်တော်ကိုယ်စားလှယ်လောင်းတွေကိုလည်းအကူအညီတောင်းခံထားတယ်လို့သိရှိရပါတယ်ရှင်သက်ဆိုင်ရာလူကြီးများတာဝန်ရှိသောပုဂ္ဂိုလ်များကကျွန်တော်တို့ဖြစ်စေချင်တာကအခုလက်ရှိပြီးယာယီပေးထားတဲ့ဈေးနေရာမှာပဲကျွန်တော်တို့အဆင်ပြေဈေးလေးဆောက်ပေးပြီးတော့ဟာကျွန်တော်တို့ယာယီဟိုကျွန်တော်တို့ငင်းကြီးမှာကျွန်တော်တို့ချပေးပါအပေါ်မှာလူကြီးမင်းတို့ကြိုက်တဲ့လောက်ယူပါဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကတနေ့လုံးမှတနေ့စားရတဲ့လူတွေတနေ့ရောင်းမှတနေ့စားရတဲ့လူတွေနော်အဲ့ဒီလိုမိသားစုတွေဖြစ်ကြပါလေကျွန်တော်တို့ဘဝကြီးကအဲ့ဒီလိုဘဝမျိုးပါ